တရားချစ်ခင်သူတော်စင်များခင်ဗျာဆရာတော်ဘုရားကြီးဓမ္မသီလများခံယူစောင့်တည်နိုင်ရန်အတွက်ဩဃာတကရောကျိုးဖြင့်ရွတ်ဆိုကြပါခင်ဗျာသဗ္ဗိတိယောဝိဝေဇန္တုသောကောရောဂောဝိနသတုမာတေဘောတန္တရယသုခိတိကာယုကောဘဝအဘိဝါဒနာသီလိတာနေသံဝုဒ္ဓပစာယိနောသတ္တရောဓမ္မဝတ္တန္တုပိသရမဝတ္တန္တုအာယုဝန္နောဒုက္ခံပလံအာရောကြံသဗ္ဗိတိယောဝိဝေဇန္တုဘေးရန်ခသိန်းတို့ကင်းကျင်းကြပါစေကုန်သတည်းသဗ္ဗသောကောဝိနသတုဆိုရင်ခသိန်းကင်းကျင်းပါစေသတည်းသဗ္ဗရောဂောဝိနသတုယောဂခသိန်းကင်းကျင်းပါစေသတည်းပါတိဘောတန္တရာယသင်တို့ဘေးရန်အန္တရာယ်ဘာတစ်ခုမျှမရှိကြပါစေကုန်သတည်းဒုက္ခိတိကာယုကဘွန်တုကိုစိတ်နှပါချမ်းချမ်းသာသာအသက်ရှိကြပါစေကုန်သတည်းအသောကတိကာယုကဘွန်တုဆိုရင်ကင်းကွာစိတ်ချမ်းသာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအရောဂတိကာယုကဘွန်တုအနာကင်းကွာကျမ်းမာစွာဖြင့်အသက်ရှိကြပါစေကုန်သတည်းအဘိဝါရဏသီလိတဘုရားတရားသံဃာယရဏသုံးပါးနှင့်မိဘဆရာကိုရှ िख ိုးသောအလေးအကျင့်ရှိကြကုန်သောဗုဒ္ဓပစာယိနောကြီးကုံသောပုဂ္ဂိုလ်တို့ကိုအယောသေးပြုတတ်သောအလေးအကျင့်ရှိကြကုန်သောသင်္သူရကောင်းပေါင်းတို့မှာအာယုစသက်တမ်းရှိခြင်း၎င်းဝန္နောစယောအစဉ်ကောင်းခြင်း၎င်းဒုက္ခံသကိုစိတ်နှပါချမ်းသာခြင်း၎င်းပလန်းစကိုအာညာအားနှင့်ပြည့်စုံခြင်း၎င်းအာရောကျန်စအနာကင်းကွာကျမ်းမာခြင်း၎င်းဣတိဤသို့ပင်စရမကျောတရားဤ၅ပါးတို့သည်နေဆံမြေမပြတသက်ပါလုံးဝတ္တန္တုတက်လာသောနေလိုတိုးလာသောရေလိုတနေ့တခြားတိုးတက်စီကားကြပါစေကုန်သတည်းအလလဲဆိုအဟံပန္တိနိဗ္ဗာနံပဋ္ဌယံတောသီတရဏေနသဟပင်စသီလံသမာဓိယာမိဗန္တေအရှင်ဘုရားအဟံဘုရားတပည့်တော်သည်နိဗ္ဗာနံဒုက္ခခတ်သိမ်းချုပ်ငြိမ်းရာမှန်မြတ်နိဗ္ဗာန်ကိုပဋ္ဌယံတောလိုလားတောင်းတသည်ဖြစ်၍တိတရဏေနဘုရားတရားသံဃာအဖြစ်သုံးပါးသောကိုယ်ွယ်ရာအစုံတရဏဂုံနှင့်သဟတုရကွပင်စသီလံ၅ပါးသောသီလတော်မြတ်ကိုသမာဓိယာမိသောက်တည်ပါ၏ဣဒံမေပုညံဘောရိညာဏတာပိစယောဟောတုဗန္တေရှင်ဘုရားမေဘုရားတပည့်တော်ဤဣဒံပုညံဤကောင်းမှုသည်ဘောရိညာဏတဘောဓိဉာဏ်ဤပိစယောအထောက်အပံ့သည်ဟောတု
ဖြစ်ပါစေတည်းသာရဝနှလုံးပြော့ပြောင်းသူတော်ကောင်းပေါင်းတို့တုံမေသင်တို့သည်ဒေသရဏိနဘုရားတရားသံဃာဥစွာသောသုံးပါးသောကိုယ်ွယ်ရာဆုံးတရဏဂုံနှင့်သဟတုတကွဘေစေကသီလအင်္ဂါ၅ပါးရှိသောသီလတော်မြတ်ကိုသာဒုက္ခကတ္တဝါမြဲမြံအောင်ပြုကြကုန်၍အပမဒေနမမေ့မလျော့မပေါ့မတန်းတသံသောတတိတရားဖြင့်သဗ္ဗကိစ္စနိအလုံးစုံကုန်သောပြုဝဲကိစ္စမန္တမယကိုသံပါတိထကိုယ်စီကိုယ်ငါပြီးဆုံးကြစေကုန်လောရှပ်အလုံးသောတရားချစ်ခင်သူတော်စင်များဓမ္မသဘင်မစခင်မှာ30ပုံအရာ10မျက်နှာအနန္တစัจ java လာ၌ရှိကြသောအနန္တသတ္တဝါတွေဘေးရန်ခတ်သိကင်းငြိမ်းကြစေဖို့ဆင်းရဲခတ်သိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရမယ်မေတ္တာဘောစာပိုက်ကလေးတွေဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတစ်ခေါက်စီညီညွတ်ညွတ်ဆိုလိုက်ကြပြီးတဲ့အခါ3ခေါက်စီတပြိုင်နက်တည်းမေတ္တာပို့ကြရအောင်ကိုယ်စိတ်နှဖျားဘေးရန်ကွာချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသောရွှင်ပြုံးကြပါစေမေတ္တာယံသူဒေါသမုအပူကင်းပါစေမေတ္တာရေစံကိုယ်စီဖြင့်အေးချမ်းကြပါစေခန္တီဣယံဒေါသမံတွန်းလှန်နိုင်ပါစေခန္တီနှလုံးအစင်သောရွှင်ပြုံးကြပါစေဓမေတ္တာစွမ်းကဘာလွှမ်းငြိမ်းချမ်းကြပါစေဓ
မေတ္တာနိသကရလောကေသမ္မာပါတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတုဘုဒ္ဓိတာပဇာလောကေတတ္တဝအလီလေးခောမိပောလလောကတကဘာတွင်၌မေတ္တာနိသကရောမေတ္တာအေလူဖွေဖြူပဝေငွေလမင်းကြီးသည်သမ္မာတတ္တဝတတွေအေးမြစေဖို့အတရေရှွန်းကကောင်းမွန်စွာဒုက္ခံကရသူလည်းဝန္တာငါလည်းရှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘတုယံလည်းကင်ဝေပေလည်းမခအေးရဖို့ရှုံးမြအတရေထွန်းပပါစေတည်းမေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒဆောင်သည့်အယောင်ဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာဖွေးလျက်အေဒဆောင်သည့်အယောင်ဝါတို့သည်ဘုဒ္ဓိတာဘုံဘုံလွန်းထောင်မွမ်းမလာထိတွေ့အကောင်သောပဇာကပခိပွေပြေးပြေး၌ဒီနေများစွာတတ္တဝါတို့သည်ဒုက္ခံတုကိုစိတ်အေးကဘေးရန်ကွာ၍ဝမ်းသာတကွချမ်းသာကြပါစေကုန်သတည်း1382ခုနှစ်ဇာမုလဇန်10ရက်ညကြကာလ7နာရီချိန်ကစတင်လို့လမ်းမတော်တန်စေးမိသားစုရဲ့သေတကူဓမ္မသဘင်ကိုယခုအခါမေတ္တာသီတာမေတ္တာပဒနာနဲ့စတင်ဖွင့်လှစ်ပါပြီဓမ္မသဘင်ပွဲသို့အခက်ရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ဘုံတို့နှင့်တကွ30ဘုံအရ10မျက်နှာအနန္တစัจ java လာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးရခတ်သိကင်းငြိမ်းကြပါစေဆေရခတ်သိကင်းငြိမ်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လှစ်ပါပြီဓမ္မသဘင်စတင်ဖွင့်လှစ်ပြီလို့ကြေညာလိုက်တဲ့အချိန်ဟာဘုန်းကြီးတို့နိုင်မှာ7နာရီနဲ့18မိနစ်လောက်ဘုန်းကြီးတို့နိုင်ရောက်သွားရသော်ဘုရားကောသလတိုင်းရဲ့မြို့တော်သာဝတိဇေတော်ကျောင်းတိုင်းမှာနေတုန်းကအဲ့ဒီကောသလတိုင်းကြီးရဲ့ဘယင်ကောသလမင်းပဲခေါ်တယ်ဒါပေမဲ့နာမည်ပြည့်စုံကပတ်သေနဒီရှေ့ပါပတ်သေနဒီကောသလမင်းတိုင်းကြီး16တိုင်းလို့မြတ်စွာဘုရားလက်ထက်ကဒါအိန္ဒိယပြည်ကြီးမှာရှိဘူးတယ်မြတ်စွာဘုရားအများဆုံးအကြာဆုံးနေသွားတာကအဲ့ဒီကောသလတိုင်းသာဝတိမှာမြတ်စွာဘုရား20ဝါကစပြီးတော့ပြိဋိဘဇန်တဲ့အထိနေသွားအကြာဆုံးနေတာသာဝတိဒီတော့ကောသလဘုရင်လည်းပဲမြတ်စွာဘုရားနဲ့အတူတကွအကြာကြီးနေလဲရတယ်ဆိုတော့ဘုန်းကြီးတို့ပြိဿခံမှန်းလို့ရတယ်သာဝတိမြို့သူမြို့သားတွေလည်းပဲမရေနိုင်မတွက်နိုင်တော့အောင်သောတာပန်နေသဂရဂန်နေအနာဂန်နေယန္တာတွေဖြစ်သွားကြဇေတော်ကျောင်းတိုင်းနဲ့ပုပ္ပယုံကျတဲ့ကိုဆောက်ကြတဲ့ကျောင်းတကာတွေကျောင်းမတွေနော်ဝါသလိုက်ကြတာပြောလိုက်ကြတာသူတို့မြို့သူတို့ရွာဘုရား25ဝါနေတာမရေတိုင်မတွင်းနဲ့သောလူရောနတ်ရောချွတ်တန်းဝင်ကြတယ်အဲ့ဒီမှာကောသလမင်းကြီးတခုသောနေ့နော်မြတ်စွာဘုရားထံမှာကိုသုတ်တိသုတ်ပြသူရောက်လာမြတ်စွာဘုရားကိုယ်တော်မြတ်ကိုချစ်တဲ့ခင်တဲ့ကြီးညိုတဲ့မြတ်နိုးတယ်ဒါပေမဲ့25နှစ်ဘုရားနဲ့တူနေရပေမဲ့ကောသလဘာတရားထူးမှရမတော်အဲ့ဒါအလုပိသမှတ်တာဘာဖြစ်တာလဲလို့ဆိုတော့တတိလွတ်တာဘာဖြစ်တာလဲတတိလွတ်တာ
ဒေရွန်ချောင်းမှာမြတ်စွာဘုရားကမနဲ့ကျိန်းဆက်ရံကထသံဃာတော်တွေစုဝေးပြီးတော့ဘုရားလာဖူးတဲ့အချိန်မှာတစ်ကြိမ်ညတရားပွဲတွေပြီးလို့အိယာဝင်္ဂာနိသံဃာတွေဖူးတွေ့တဲ့အချိန်တစ်ကြိမ်သံဃာတွေကတနေ့နှစ်ကြိမ်ဘုရားဖူးတယ်အဲ့ဒီဘုံမြော်ရလာတဲ့သံဃာတော်တွေရဲ့အစည်းအဝေးတိုင်းမှာမနေ့တစ်ကြိမ်ညတစ်ကြိမ်ဘုရားဘာဟောလဲဆိုရင်လေအပမတိနသံပါတိထာဘိသယေဘာဟောလဲကောင်းမှုမကောင်းမှုသိတဲ့လူဖြစ်ဖို့ကသိခက်ရခဲ့တယ်ကောင်းမှုနဲ့မကောင်းမှုသိတဲ့လူဖြစ်ပြန်တော့လည်းပဲဘုရားပွင့်တဲ့ခေတ်လူဖြစ်ဖို့ပိုခက်ခဲဘုရားပွင့်တဲ့ခေတ်ဖြစ်ပြန်တော့လည်းပဲဘုရားမသိတဲ့လူဖြစ်ဖို့ပိုခက်ဘုရားမသိတဲ့လူတွေအများကြီးပဲနော်စိတ်ကြောင်းကြောင့်မင်းအောက်ဘုရားနေသွားတာ9ရက်လေစိတ်ကြောင်းသားတယောက်မှဘုရားမသိလိုက်ဘုရားမသိပြန်တော့လည်းပဲတရားနာခွင့်ရတဲ့လူဖြစ်ဖို့ပိုခက်တရားနာခွင့်ရပြန်တော့လည်းပဲကျင့်တတ်တဲ့လူဖြစ်ဖို့ပိုခက်တယ်လို့ဒုံလဘ5ပါးအဲ့ဒါကြောင့်ဘဝကိုတတိနဲ့ထိန်းကြတတိလို့ရင်ဘဝပြည့်မယ်အဓိပ္ပာယ်အဲ့ဒါကိုအပမတိနဘိက္ခဝေသံပါတိထာတနေ့နှစ်ကြိမ်မနေ့ညဒီလိုဟောမသလပင်ကြီးမြတ်စွာဘုရားထံရောက်လာတယ်လက်ချီမိုးရှိခိုးလို့ထိုင်တယ်ပြီးတော့မြတ်စွာဘုရားကိုသူလျှောက်တယ်နော်ဘဟုကိစ္စမယံပန္တေဘဟုကရဏိယစလျှောက်တဲ့ကိုကကြည်ဘဟုကိစ္စနော်ဗာဏိဘဂဝါဘုန်းတော်ကြီးတော်မူသောအိုမြတ်စွာဘုရားမယံတပည့်တော်တို့မင်းဆိုတာဘဟုကိစ္စတွေကအလွန်များတယ်ဘုရားမင်းဆိုတာဗါရဲလေwe are very busy ပေါ့သိလုံးများဘောကရဏိယလှုပ်ရှားတွေလည်းများအဲဒါကြောင့်အလုံးများတဲ့အတွက်ကြောင့်တပည့်တော်တို့ကိုတရားဟောရင်တဲ့သံခိတိနမေဗန္တေဘဂဝဓမ္မံတေသေတုတရားတစ်ပုဒ်ကိုအချင်းချုပ်ကလေးဟောပါဗျာဒီလိုလျှောက်တယ်အလုံးများလွန်းလို့တန်စေးကလူတွေလို့ပေါ့နော်အလုပ်တွေသိများတရားကိုချင်းချင်းတူတူပဲဟောပေးပါကြာမထိုင်နိုင်ဘူးအဲ့ဒါမြတ်စွာဘုရားကမေးတယ်ဘလောက်တူရမလဲပြောသမ်းရှင်ချေရလို့ပေါ့ဗျာရှင်တဲ့ကောင်နင်းနဲ့ချေရနော်အကြီးကြီးအကျယ်ကြီးနွားတွေထနင်းလဲဒီထဲမှာစိတ်တွေသိုးတွေမြင်းတွေထနင်းလဲဒီထဲမှာဘယ်ကောင်နင်းနဲ့စိတ်ချေရကအကုန်လုံးငုံမိတယ်မို့လားတလုံးနဲ့ဟောပိဋကသုံးပုံငုံမိအောင်ဟောမဲကောသလကဒီလိုလာဒါမဲ့တူရမယ်သံဂေတိနာမေဗန္တိဘဂဝါဓမ္မံတေသေတုဗန္တိဘဂဝါဘုန်းတော်ကြည်တော်မူသောအိုမြတ်စွာဘုရားသံခိတိနာကျင့်ကြုတ်အဖြစ်ဓမ္မံတရားတစ်ပုဒ်ကိုဒေသေတုကရုဏာရှိရှုဟောကြားတော်မူပါမယံတပိတော်တွေသည်ဘုကိစ္စတွေကများတယ်ဘုကရဏီယလုတ်တွေသိများတယ်လို့ရာဇပတ္တိနရီကောသလပတ္တိနီကောသလမင်းတရားကြီးသည်ဘဂဝန္တံဘုံလျှောက်ပါတကဘုရားရှင်ကိုရောမြတ်ကိုအဝါစာရွှေနရောကြအောင်လျောက်ထားရှာလေသတည်းရသဗျာကိုဒီလိုလျှောက်တာအလုံးပြားလွန်းလို့တရားတူတူလေးဟောပေးပါမြတ်စွာဘုရားကပြောတယ်ဒေနာဤမဟာရာဇအပပဒေနသံပါတိဟိပြီးပါပြီတရား
မဟာရာဇသမုဒ္ဒေနအိုမင်းမြတ်ဒေနာဤထို့သောဖြစ်ပဲဆိုရင်အပမဒေနအပမာဒခေါ်သောတတိဖြင့်သမ္ပါတေဟိပြည့်စုံအောင်နေပြီတော့လို့တတိနဲ့ပြည့်စုံအောင်နေမင်းအကုန်လုံးပြည့်စုံသွားလိမ့်အဲဒီလည်းဘဂဝါဘုန်းတော်6ပါးသခင်ဘုရားရှင်ကိုရောမြတ်ကအဝါစကရုဏာရှိထားမေတ္တာအဖြင့်မိန်ကြတော်မူလိုက်ပါပဲသတည်းဘုရားပရိသတ်ရဲ့သာဓုတန်ကဗောဓဂသံကိုမကြော်နိုင်ပဲဖြစ်အပမဒေနသံပါဒေဟိမြတ်စွာဘုရားရဲ့တရားအကျဉ်းချုပ်ပရိသတ်ကြီးဘာဟောလဲဘုရားကအပမဒေနသံပါဒေဟိပြီးပြီတရားပြီးတော့ဘုရားမင်းကြီးကငေးပြီးကြည့်ဘာများပြောလဲမသိဘူးအပမဒေနသံပါဒေဟိမြတ်စွာဘုရားလှုပ်တည်မြန်လွန်လို့တရားတစ်ပုဒ်တူတူချုပ်ဟောပါအပမဒေနသံပါဒေဟိဒါစိတ်ချရလေသုံးကပြောတယ်ဘယင်ကြီးတရားမှမသိဘူးတရားဟောတာပြီးသွားတာလည်းပြီးမှမသိဘူးတရားမှလည်းမသိဘူးဘုရားသံဃာကလူတွေတိုင်းပဲအဲ့တော့အာမငယ်နဲ့နော်သောတရမင်းရဲ့အမျိုးတွေခုဒီမှာလာတွေ့အဲ့တော့မြတ်စွာဘုရားကြီးအပမဒေနသံပါဒေဟိဆိုတာဘာပြောတာလဲနည်းနည်း commentary ပေါ့လေအဖွင့်လေးတော့လုံးအောင်မှာပေါ့အဲ့ဒါလျှောက်တော့မှမြတ်စွာဘုရားကဟဲ့မင်းပြောတဲ့ဆင်ချေရဆိုတာဒီအပမဒကိုပြောတာအပမဒပုတ်ရဲ့အရာအလုံးမှတ်တာတတိကိုအရာကောက်ရတယ်ဘာကောက်လဲတတိတတိဆိုတာဘာလို့သလဲဆိုလို့ရှိရင်စိတ်တနုရခဏအဘိဓမ္မာမှာအင်္ဂလိပ်လိုပြောရင် guardian of the mind စိတ်ဆောင်တရားတတိဒီဘာတရားလဲမဲစိတ်ကိုတတိနဲ့ဆောင်ဒါပြောတာအပမဒေနသံပါဒေထစိတ်ကိုဘာနဲ့ဆောင်စိတ်ကိုဆောင်လိုက်တာနဲ့နှုတ်ကိုဆောင်ပြီးသားမဖြစ်ဘူးလားလက်ကောကောနှုတ်နှစ်ပါးစောင့်ရှောက်နိုင်တဲ့ပုဂ္ဂိုလ်ဟာသီလပြည့်စုံသီလကကာယကံနဲ့ဝစီကံနှစ်ခုပဲပါဏာတိပါဒဝေရမဏိကာယကံမဟုတ်လားအာရိဒတနာဝေရမဏိကာယကံမဟုတ်လားဘုဒ္ဓဝါဒဝေရမဏိဝစီကံပိသုဏဝေရမဏိပရုဒ္ဓဝေရမဏိသမ္ပပရမဝေရမဏိဝစီကံသုရမေရယဝေရမဏိကာမေတုဝေရမဏိဘာကံလဲကာယကံအဲ့တော့သီလဟာကာယကံနဲ့ဝစီကံနှစ်ပါးကိုထိန်းတာစိတ်ကိုဆောင်းရှောက်နိုင်ရင်သီလအလုံးပြည့်စုံနောက်တဲ့စိတ်ကိုတတိနဲ့စောင့်နိုင်ရင်ဘာပြည့်စုံသေးလဲဆိုတော့သမာဓိပြည့်စုံသမာဓိကဘာထိန်းလဲဆိုတော့စိတ်ထိန်းတာဘာထိန်းလဲစိတ်ကလည်းပဲ not to think any evil thought ပေါ့လေနော်အတွေးမှားသုံးခုရှိတယ်ကာမနဲ့ပတ်သက်တဲ့အတွေးမှားဒေါသကြောင့်မဖြစ်ပေါ်လာတဲ့အတွေးမှားညှင်းဆဲနှိပ်စက်ရှင်တဲ့အတွေးမှားလို့အတွေးမှားမိစ္ဆာသင်္ကပ္ပသုံးခုရှိတယ်အဲ့ဒီအတွေးတွေကိုဘာနဲ့ထိမ့်မလဲတတိနဲ့ထိမ့်တတိနဲ့ထိမ့်တယ်လေအတွေးတွေအခေါ်တွေဘာဖြစ်လဲမှန်သွားတယ်ဘုန်းကြီးတို့ပရိသတ်ကြီးမဂ္ဂင်၈ပါးမှာသမ္မာဒိဋ္ဌိပြီးရင်ဘာမဂ္ဂင်လဲသမ္မာသင်္ကပ္ပနော်ကိုယ့်အကိုပြောရမြန်တယ်သမ္မာသင်္ကပ္ပ right thought အတွေ့မှန်ရင်နိဗ္ဗာန်လမ်းကြောင်းကိုရောက်အတွေ့တွေမှားပြီဆိုရင်နိဗ္ဗာန်လမ်းကြောင်းကသွေးဖီသွားတယ်အဲဒါကြောင့်မင်းကြီးမင်းစိတ်ကိုတတိနဲ့ထိန်းအတွေ့တွေမှန်လိုက်မယ်မင်းကြီးမင်းစိတ်ကိုတတိနဲ့ထိန်းအလုတ်တွေအပြိုးတွေမှန်လာလိမ့်ဝိပဿနာဆိုတဲ့ပညာကိုဘာနဲ့တိဆောက်လဲတတိနဲ့တိဆောက်တယ်ဧကယနောယံဘိက္ခဝေမေကော
Tadana Widodiya Tadwari say Any Gilida than Shimboyan, the land of Shira. Ikayano, the only way, the land of Balance, which is the foundations of mind of the deep. Say you say that she on Bajan, the deeper than Chen. And I got the labias on Boleve, the deep. The Maribias on Boleve, the deep. Yena Bias on Boleve, the deep. Beating at Domo Sura, Dave, no? We need go Chen Bayale, the labias. Though Dango Lila Badum, the Mari Jins in the dream. Bidama Lila Badula, Wibadana Jins in the dream. Abamada Sore, the lone dema, though we need Bidamale, a go winner. The other Mari Bignale, a go long winner. Banet do that, Saint Chia net do that. Many a Saint Chia de Alu Biora. Erayamara Zata Modina, O Mimia. Yeke se Kudala Dhamma Bidi Abamada Mulaka. Yeke se Kudala Dhamma Kudo Diari Agonglo. Abamada Mulaka Abamada Dayama Amit Dwejare. Kudo Alo Bema Yedam Yeshile. Abamada Ma Yedam Yeshile. Abamada Thamodarana Abamada Diare Masu Bang Wiyanglo Nini Jare Abamada Thamodarana Tathamado Jatidan Kudu Diyan Alundo Dwen Abamado Abamada Diyago Eka Damodi Amya Songa Diyahu Eka Di Soyare Yelo Adalunado Sia Biashe Koramiaka Wasa Karuna Shishu Hobiaro Mugeba Vedadi Mini Gudo Dea Aloye Yida Miha Tadib Mayo going up Biagani La Bejili Chao sao me Payate me Thamata Ubadana Ato me go Tao going up Bayagan Gigi. Hey, many later Payadam Sodom Madea Debu Durea to Mesada. The deed. Ha many later Demida son of some people Koneja Payashi Botonida. Mia Ibe Dilo Aini. Ha many lo Paya Bamakami, ha gata de Bamasumi Banui Bo. Ha many later in the Habian Trella flash go Maneke me with them and Nansona. The digger Betty a yegile, in the ready a yegi. Mibo Jauneti a yepa, no? A Ubiagan lay Jetty Shiraga, the dig counted Lure Ema, Mera Jetty can live a lapa. The deal in a colon Jetty came about. Eraja Gudo Aloya Yedam Yedi, Padiale, the D. And the dig of Balu Mesa Biaga Hodile, Apamada. Maharaja the Modina Omimia. Abamado Amadamadan, the Dina Nire Bogoa, Madilan Shaunira ne Dure. The Dina Nire, Madirelan Bomaduyo. At that they Madide, Daumabio, Dayim, Bamadibola. The La, the Mari Pina, Madi, Eriluha, Bromadi. And that Shambe met the other Mari Pina Gay era Ludive. Raja Abamada Amadam Badam. The Dina Nire Bogore Madilango Shaunire. Amada Misuno Badan the Dilo in of the Lango Shautane Dure. Abamada Nami Yandi the Dicone Bogore Beroma Madejabu. Ye Bamada Yatamada. The Dilo de Bogore of the Shindong Mabe Ludi ne Dujare. Dadama Doja Ima the Maidama Winnie the other so Mara Dipiachi Dadana Roma Abamadina Abamada Kore the Didea Lagainta Bida Bakisani Lozo Kopuyame Kisarego Tabadita Tabadiata
ကိုယ်စီပြည့်စုံအောင်အထုတော်မူနိုင်ကြပါစေကောင်းသတည်းမင်းကြီးကောင်းငယ်မှာကျယ်လေးတွေဖိတ်တောက်လမထွက်သေးခင်တောက်တာလလည်းထွက်လေလာရောခြေရောင်တွေအကုန်လုံးဟာလာရောင်အောက်မှာပျောက်သွားကြအပမာဒတရားဟာလနဲ့တူတဲ့တရားဘယ်တရားဘလောက်ကောင်းတယ်ပြောအပမာဒလောက်ကောင်းတဲ့တရားမရှိဘူးလနဲ့တူတက္ကရာမင်းကြီးငါဘုရားမပေါ်ခင်ကလူတွေနတ်မျိုးစုံရဲ့ခြေဥမှနဖူးတိုက်နေကြတယ်မြမာတို့ရဲ့ခြေဥမှနဖူးတိုက်နေကြတယ်သစ်ပင်တွေတောတွေတောင်တွေနတ်ရှင်တွေနတ်ကုန်းတွေမှာအကုန်လုံးခြေဥခိုက်နဖူးခိုက်ဥတိုက်နေကြကိုယ်ကြရာရှာကြဘုရားပွင့်လာပြီဟေးလဲဆိုရအဲ့ဒီလူတွေအကုန်လုံးဘယ်ခြေဥရောက်လာမြတ်စွာဘုရားခြေဥအကုန်စုလာအဲ့ဒီနတ်မင်းကြီးတွေပြမမင်းကြီးတွေကဘယ်ရောက်လာဘုရားခြေဥရောက်လာတရားတော်မင်းကြီးအပမာဒတရားဟာဘုရားနဲ့တူတဲ့တရားမြတ်စွာဘုရားအဲ့လောက်ထိပြောအဲ့တော့ကောသလမင်းကြီးကဘာလုပ်လဲဆိုတော့နာယီလေးကောက်ကြည့်တယ်။ဩတော်တော်တောင်ကြာသွားပြီပဲ။ကာသဏီကလည်းတဝီဝီနဲ့ကောသလမင်းကြီးကစိတ်ပြက်အဲ့ဒါကြောင့်ဘာလျှောက်တဲ့အောင်မွေလဲဘဟုကိစ္စမယံဗန္တိဘုကရဏီယတပည့်တော်တို့အလုတ်တွေများပြန်အောင်ပဲဗျာ။အဲ့ဆိုဗျာကပြန်လို့လည်းမပြောဘူးမပြန်လို့လည်းမပြောဘူးမဲအချိန်မင်းကြီးယတ္တတောကာလံမင်းညသိမဲအချိန်မင်းကြီးဘယ်ဟာမင်းသိပေါ့ကွာဆိုတော့ကောသလမင်းကြီးကကိစ္စတွေများလို့ပြန်ဦးမယ်ဆိုထပြန်သွား။ကဲတန်စေရေအပမဒေနာသံပါဒေထာအလုံးပြန်ရအောင်အလုံးဆိုဣဒံမေပုံညံဘောရိညာဏတ္တပစ္စယောဟောတုအရှင်ဘုရားညာတပိတော်တို့ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာသီတကုရေလှူတော်ဤကောင်းမှုသည်ဘောရိညာဤအထောက်အပံ့ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကို31ပုံရှင်လီကုန်သောနတ်လူပြမတတ္တဝါပေါင်းတို့အားအညီအမျှဝေငှပါကုန်၏ထိုများစွာတတ္တဝါတို့သည်ဤကောင်းမှုကိုချာသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်